မင်္ဂလာမနက်ခင်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလားဗေဒညွှန်ကြားမှုဦးစီးဌာနမှ2024ခုနှစ်အောက်တိုဘာလ10ရက်နေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့မနက်6နာရီခွဲချိန်တိုက်ထွက်ရရှိခဲ့တဲ့အနိမ့်ဆုံးပူချိန်များမှာနေပြည်တော်နဲ့ရန်ကုန်မြို့တို့မှာ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရင်ဟိုက်စီနဲ့မန္တလေးမြို့မှာ29ဒီဂရီဆယ်စီယပ်81ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့မနက်6နာရီခွဲချိန်မိုးလေဝသကြိုးတို့မှာဖမ်းရရှိတဲ့ပုံရကပ်ပလီပင်လယ်ပြင်နဲ့ပင်ကလားပင်လယ်အော်တောင်ပိုင်းတို့မှာတိမ်တင်တင်ဖြစ်တော်နေပြီးကြံပင်ကလားပင်လယ်အော်မှာတိမ်နှင်းငယ်ဖြစ်တော်နေပါတယ်။မြန်မာနိုင်ငံမှာကတော့တနင်္သာရီတနင်္သာရီမှာမိုးတိမ်နှောင်များဖြစ်တော်လျက်ရှိပြီးအဆိုပါမိုးတိမ်နှောင်များရွေလျားရနေရတဲ့လျှောက်မှာမိုးရသွားခြင်းနဲ့အတူလေပြင်းတိုက်ခတ်ခြင်းမိုးထစ်ချုံခြင်းမိုးကျုပ်ပစ်ခြင်းလျှက်စီးလက်ခြင်းနဲ့မိုးသီးကျွေခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်ပါသဖြင့်ကြိုတင်သတိပြုနိုင်ပါရန်အကြံပြုအပ်ပါတယ်။ကြံတိုင်းနေသားကြီးနဲ့ပြည်နယ်များမှာတိမ်နှင်းငယ်မှာတိမ်တင်တင်ဖြစ်တော်နေတာကိုတွေ့ရပါတယ်။ဘင်္ဂလားပင်လယ်အော်ခြေနေကတော့ဘင်္ဂလားပင်လယ်အော်အရှေ့မြောက်ပိုင်းနဲ့အရှေ့လယ်ပိုင်းတို့မှာတိမ်နှင်းငယ်ဖြစ်တော်နေပြီးကပ်ပလီပင်လယ်ပြင်နဲ့ကြံဘင်္ဂလားပင်လယ်အော်တို့မှာမုတ်သုံးလေးအားနေနေပါတယ်။မြမပင်လယ်ပြင်မှာလိုင်းရင်းနှင်းငယ်မှာအတင်တင်ရှိပါမယ်။လိုင်းမြင်မှာမြမကန်ရက်တစ်ချောင်းနဲ့ကန်လွန်ပင်လယ်ပြင်တို့မှာ၃ပေမှာ၆ပေကန်ရှိနိုင်ပါတယ်။ဒီကနေ့ညနေအထိခမန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးအထက်ပိုင်းချင်းပြည်နယ်နေပြည်တော်ပဲခူးတိုင်းဒေသကြီးအေရဝတီဒေသကြီးနဲ့တနင်္သာရီဒေသကြီးတို့မှာနေရာကျကျနေရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်ကယားပြည်နယ်ရန်ကုန်တိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်။နေပြည်တော်နဲ့အနီးတဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းကြမှာနေသားစိန်ရှိပြီးနေရာကွက်ကြားမိုးနှင်းငယ်ရွာနိုင်ပါတယ်။အမြင့်ဆုံးပူချိန်မှာ35ဒီဂရီဆယ်စီယပ်65ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်အနီးတဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသချိန်နဲ့ခန့်မှန်းချက်မှာတိမ်တင်တင်ဖြစ်တော်မှာမယ်။အမြင့်ဆုံးပူချိန်မှာ36ဒီဂရီဆယ်စီယပ်69ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသချိန်နဲ့ခန့်မှန်းချက်မှာလည်းတိမ်တင်တင်ဖြစ်တော်မှာမယ်အမြင့်ဆုံးပူချိန်မှာလဲ36ဒီဂရီဆယ်စီယပ်69ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်နောက်နေ့အတွက်ခမန်းချက်အနေနဲ့ကတော့ကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာမုတ်သုံးလေးအားနေနေပါမယ်အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေရှင်